ိုင်းလ26ရက်ကနေ29ရက်ထိရန်ကုန်ဂယ်လာရီမှာ family ရဲ့ပကြီးပြပွဲကိုပြုလုပ်ခဲ့ပါတယ်။အဲ့ဒီပကြီးပြပွဲကိုနေရာအနှံ့မှာရောက်ရှိနေတဲ့အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ကကျောင်းသားကျောင်းသူဟောင်းတွေကိုပြန်လည်ဆွစီတဲ့အနေနဲ့ပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီပကြီးပြပွဲမှာပကြီးစရာ63ရဲ့ပကြီးကား120ကိုပြသထားတာဖြစ်ပါတယ်။ဒါအခုဒီပြပွဲမှာပါတဲ့လူတွေအကုန်လုံးကအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ကကျောင်းသားဟောင်းတွေကိုလက်လန်းမိတဲ့လောက်ဆွစီထားတာပေါ့။အဲရွေးချက်ကတော့ဒီနေ့ကျောင်းစင်းနဲ့မောင်နှမအချင်းချင်းညွန့်ညွတ်ထွေးနဲ့အဲကျောင်းပြီးသွားပြီမယ်လေပြပွဲအတူတူပြချင်းနဲ့ရွေးချက်လေးနဲ့ပါအတူတူတစုတစီပေါ့ဈေးနှုန်းအနေနဲ့ American Dollar 100ကနေဒေါ်လာ1000အထိသတ်မှတ်ရောင်းချခဲ့တာဖြစ်ပြီးပကြီးပြပွဲအတွက်ပကြီးကားတွေကိုနှစ်ဝက်လောက်အရှိန်ယူစုဆောင်းခဲ့ကြတာဖြစ်ပါတယ်ပကြီးကားလှမ်းတောင်းရတယ်ပကြီးကားလှမ်းတောင်းတဲ့ခါမှာအခက်ခဲတွေရှိတဲ့အတွက်ကြောင့်မို့လို့သူတို့အမားတို့ကိုဒီ internet ကနေလှမ်းပို့လိုက်တာမျိုးတို့လူကြုံနဲ့စီဒီခေါ်ပြီးပို့လိုက်တာမျိုးတို့အဲ့ဒါတွေအမားတို့ဆုပ်ပြီးတော့ collect လုပ်ပေးပြီးတော့ပကြီးကားဝိုင်းစုဆောင်းပေးတယ်ပေါ့နော်အဲ့လိုမျိုးဝိုင်းပြီးတော့ဒီကြိုကြို supporting organizer ကို supporting လုပ်ပြီးတော့ဒီပွဲဖြစ်များအောင်အမားတို့အကုန်လုံးဝိုင်းပြီးတော့ဝိုင်းဝန်းကူညီကြပါတယ်ပကြီးပြခဲ့မဖွင့်ဖြစ်သူတွေနဲ့ပကြီးတင်းနှန်းဆရာလုံနေသူတွေအတွက်ဒီပြပွဲကနေပကြီးလက်ရာတွေကိုပြသခွင့်ရရှိခဲ့ကြတာပါဒီပကြီးပြပွဲမှာအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်စတင်ဖွင့်လှစ်ခဲ့တဲ့1993ခုနှစ်ကစတင်ပြီး24နှစ်အတွင်းကျောင်းသားကျောင်းသူဟောင်းတွေရဲ့လက်ရာတွေကိုလက်လန်းမိတဲ့လောက်ဆူဆီးပြသခဲ့တာဖြစ်ပါရဲ့ရှင်